လေဒီဆရာတော်ဘုရားကြီးပြန်လုံတော်မူပြီးဘာထူးခြားတာတွေဖြစ်ခဲ့တယ်လဲကျေးဇူးတော်ရှင်လေဒီဆရာတော်ဘုရားကြီးကမြန်မာတက္ကသိုလ်1989ခုနှစ်မွန်းလွဲ2နာရီ30မိနစ်အချိန်မှာပြန်လုံတော်မူခဲ့ပါတယ်ပြန်လုံတော်မူကနီးမှာတပည့်မထေရဲ့ပဋ္ဌာန်းရုပ်ဖတ်တံကိုကြားနာနေခဲ့ပါတယ်ဆရာတော်ဘုရားပြန်လုံတော်မူတဲ့အချိန်မှာရုတ်တရက်ထူးဆန်းတဲ့အုပ်အုပ်ကြက်ကြက်အတန်တွေထွက်ပေါ်လာတယ်အထက်မိုးကောင်းကင်စီမှတီးသံမှောက်သံများဂီတတချင်းသံများကိုတူတူဆဆန်းကြားလိုက်ရခြင်းဖြစ်ပါတယ်။ကြီးငတ်တို့ကငြိမ်သက်နေရာမှတတော်တော်အော်မီတွန်ကျူးနေကြတယ်။လောကတက်တစ်ခုလုံးလေပြင်းကြီးကြလာသလိုဝုံဝုံတိုင်းတိုင်းအတန်တွေလည်းအမတ်မတင်ပေါ်ထွက်လာခဲ့တယ်။ခက်ဆော့ဆော့ပိုင်းကနေသားတော်လဲလင်းနေတဲ့လောကတက်ကရုတ်တရက်ပဲအုံမိုင်းဆိုင်ညို့ပြီးတော့အမောင်းတန်းလာခဲ့တယ်။ပထမဝါဇူလာပြည့်ကျော်ရှေ့ရနေ့မှာအလောင်းတော်ကိုနိဗ္ဗာန်ကြောင်းချပြီးအခမ်းအနားနဲ့ပင့်ဆောင်ကြတဲ့အခါအလောင်းတော်ပင့်လိုက်တာနဲ့တပြိုင်နက်မြေငနေလှုပ်တော်ဒါအပြင်တခြားထူးခြားချက်တက်ကအလောင်းတော်စံကြောင်းပြတ်သက်ရဲ့ဝန်းကျင်မှာအမြင်မတင်တဲ့ဇကဝါ6ပင်3ပင်နဲ့တရက်ပင်6 2ပင်ကိုတပြည့်တကားတွေကခုတ်လဲဖို့အတွက်ပြင်ဆင်ခဲ့ရတယ်အဲ့ဒီ6ပင်5ပင်ကအကိုင်းတွေမှာအရွက်နှုတွေထွက်နေတာကိုအံ့ဩပွဲတွေးမြင်ကြရတယ်အဲ့ဒီတဲ့တင်းစကားကတမဟုတ်ချင်းပြန့်နှံ့သွားပြီးမျိုးသူမျိုးသားအပေါင်းတွေလာရောက်ကြည့်ရှုကြပြီးဆရာတော်ဘုရားရဲ့ဘုန်းတော်ကုံကိုကြီးကျုံဆုံးစီခဲ့ကြတယ်။သုံးရက်မြောက်တော့နေ့မှာအဲ့ဒီအပင်6 5ပင်မှရွက်နှုတွေတဖားဖားဝေထွက်လာပြီးဖူးဒဏ်တွေပါထွက်လာတာကိုအံ့ဩပွဲတွေးမြင်ကြရတယ်။အမြဲတမ်းဆူပြေနေတဲ့တမပင်ကလည်းဖူးဒဏ်များဝေပြီးပင်လုံးကျွတ်ပွင့်လာခဲ့ကြပြန်အနိမဇာဘနာကျင်းပတဲ့တပေါင်းလာပြင်းဤအထိပွင့်သီးမပြတ်ပဲဆက်ကဆက်ကကင်းငုံဖူးပွင့်ဝေစာနေခဲ့တယ်။အလောင်းတော်ကပြက်ချင်းပုတ်ချင်းမရှိပါဘူး။တပေါင်းလာပြင်းညသန်းကောင်အချိန်မှာအလောင်းတော်ကိုမင်းရှုပူဇော်တဲ့အချိန်မှာမြေငလင်ပြင်းစွာလှုပ်ပြီးကျဲလောင်တဲ့တော်လဲသံတွေထွက်ပေါ်လာခဲ့ပါတယ်။ရိယာသူတော်ကောင်းတို့ရဲ့အကုံနဲ့ညံတော်ကပူဇော်ထိုက်ပါပြီ။